အားလုံးပဲမင်္ဂလာပါကျွန်တော်ခုနကျွန်တော်ရဲ့ personal account ကနေပြီးပါဗောနော်ဒီကျွန်တော်ဒီ YouTube page နဲ့ဒီ Facebook page လေးကိုဖိတ်ခေါ်ပြီးတော့ကျွန်တော်ဝေမျှမယ်ဆိုတဲ့သင်ခန်းစာလေးကိုကျွန်တော်ယခုဝေမျှမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ပထမဆုံးဝေမျှမယ်ဆိုကျွန်တော်ဒီမှာဗောနော် file အသစ်တစ်ခုခေါ်ထားရဗောနော်ခေါ်ထားတယ်ကျွန်တော်တို့က range ပေါ့နော် range တစ်ခုကိုတတ်မှတ်မယ်ဒါလူကြီးမင်းတို့ရဲ့ကိုယ်လုပ်ငန်းမှာဆိုရင်တော့ကိုယ်စာရိုက်တွင်းတဲ့ range ကကျွန်တော်တို့တတွင်မတိန်တော့ဟုတ်ချင်ပါဟုတ်မယ်ဒါပေမဲ့ range ရဲ့တဘောတရားတော့ကျွန်တော်ပြောသလို cell တစ်ခုလည်းဖြစ်မယ် cell တစ်ခုအပေါ်မှာဟာပေါ့နော် cell တစ်ခုထပ်ပို့တာလည်းဖြစ်မယ်ပေါ့နော်ဒီအစုဝေးလေးတစ်ခုပေါ့နော် okay အဲ့တော့ကျွန်တော်ပထမဆုံးရိုးစင်းတဲ့နီးလေးပေါ့နော်ပထမဆုံး simple way လေးကိုကျွန်တော်ရင်ပြမယ်အဲ simple way လေးကဘယ်လိုလဲဆိုတော့ကျွန်တော်ကဒီမှာဆက်လက် all ပေးလိုက်မယ်ဆက်လက် all က control A နဲ့ဒီလိုပေးလဲရတယ်လို့ဒီကြောင့်လေးမှာပေါ့နော်ဒီကြောင့်လေးမှာဆက်လက်ထားပြီးဒီလိုနှိပ်လိုက်လဲရတယ်ပြီးရင်ကျွန်တော်က control 1နှိပ်မယ် control 1နှိပ်ပြီးရင်ကျွန်တော်ကအော်ဒီမှာ lot ပေးထားပြီးသားဖြစ်တယ်ဆိုရင်ဒီမှာအမှန်ချစ်လေးပေးထားပြီးသားပေါ့နော်ဒီအမှန်ချစ်လေးပေးထားပြီးသားဆိုရင်ကျွန်တော်တို့ကမလိုဘူးပေါ့နော်အဲ့ဒီအမှန်ချစ်လေးပေးထားပြီးသားဆိုဒီတိုင်းပဲထားပြီးကျွန်တော်က okay နှိပ်လိုက်မယ်ပေါ့နော်ဟုတ်ပြီ okay နှိပ်ပြီးရင်ကျွန်တော်တို့ကဒီကျွန်တော်တို့ range လေးကိုကျွန်တော်ကကိုတတ်မှတ်ချင်တဲ့ range လေးကိုဆက်လက်ပေးမယ် control 1လေးကိုနှိပ်မယ်သူ့ကိုကြတော့အမှန်ချစ်ဖြုတ်မယ်ပြောချင်တာကျွန်တော်ကဒီ sheet ကြီးတစ်ခုလုံးကျွန်တော်တို့က passport protect passport နဲ့ protect ခံလိုက်မှာအဲ့လိုခံလိုက်တဲ့အချိန်ကျရင်ဒီကြံတဲ့ကောင်တွေကတော့ lock ဖြစ်ပြီးတော့ဒီ green လေးကတော့ lock မဖြစ်ပဲကြံခဲ့မယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော် okay အဲ့ဒါလုပ်ပြီးဆိုကျွန်တော် review tab ကိုတွားမယ်နော်ကျွန်တော်က review tab ကိုတွားပြီးဒီမှာ product ရှိဆိုတာလေးတွေ့ရနော်အဲ့မှာတွားပြီးရင်ကျွန်တော်တို့ကဒီမှာကြိုက်တဲ့ passport လေးခံလိုက်နောက်တစ်ချက်အဲ့ passport ကိုပဲနှိပ်လိုက်ပေါ့အဲ့ဒါဆိုရင်ရပြီပေါ့နော်ကျွန်တော်ဒီမှာရိုက်လို့မရဘူးဒီထဲမှာတော့ကျွန်တော်ကကြိုက်တဲ့လောက်ရနော်ကြိုက်တဲ့လောက်ရဒီမှာတော့ကျွန်တော်ရိုက်လို့မရဘူးပေါ့နော် okay ဟုတ်ပြီဒါကတော့ပထမနည်းပဲလွယ်တယ်နော်okay ဟုတ်ပြီကျွန်တော်နောက်တနည်းတည်းလာမယ်ကျွန်တော်ဒီမှာရှင်းနောက်တစ်ခုလေးလောက်လိုက်မယ်ခုနကလိုပဲကျွန်တော်က range တစ်ခုကိုကျွန်တော်တတ်မှတ်လိုက်မယ်ပေါ့နော်ဒီဟာလေးကတော့နည်းနည်း VBA ဘိုင်းလေးပါလို့ကျွန်တော်လည်းနည်းနည်းဖြည်းဖြည်းပြောပေးမယ်တေချာလေးကြည့်ပေးနော်ကျွန်တော်ဟုတ်ပြီပေါင်ခတ်လိုက်မယ်တတ်မှတ်လေးဖြစ်သွားအောင်လို့မြင်သာသွားအောင်လို့ကာလာလေးပေးလိုက်မယ်ပေါ့နော်ဒါကာလာမပေးလဲရတယ်ပေါ့နော် okay ဟုတ်ပြီကျွန်တော်ပထမဆုံးပါလို့မလဲဆိုဒီ cell range လေးကိုကျွန်တော်မှတ်ထားမယ်ဒီ cell range ကြီးကဘာ C2 ကနေပြီးမှဒီမှာနော် C2 ကနေပြီးမှ I11 အထိပေါ့နော်အဲ့ဒါလေးကိုမှတ်ထားမယ်မှတ်ထားပြီးရင်ကျွန်တော်တို့ကဒီမှာ right click လေးကိုဒီ sheet name လေးပေါ့ right click နဲ့ပြီး view code ဆိုတာကိုကျွန်တော်ကသွားမယ်ပေါ့နော်ဒီမှာ view code နော် sorry ဒီမှာ view code ဆိုတာကျွန်တော်သွားမယ်နော် view code ဆိုတာကျွန်တော်သွားမယ်သွားလိုက်ရင်ကျွန်တော်ကဒီရပါတော့ VBA box လေးပေါ်လာလိုက်မယ်ပေါ့နော်အဲ့ VBA box လေးပေါ်လာရင်ကျွန်တော်တို့ကအခုကျွန်တော်က sheet 2မှာရေးမှာဖြစ်တဲ့အတွက်ဒီမှာတော့ဆက်လက်ပေးပြီးရပါတော့အဲ့တော့ sheet 2ကိုတစ်ချက်ဆက်လက်ပြန်နှိပ်လိုက်ပေါ့နော်ဒီလိုလေးဆက်လက်ဖြစ်သွားပြီဆိုရင်ကျွန်တော်ကဒီဘေးနာ box ကနေမှဒီကောင်လေးကိုနည်းနည်းဒီအများလေးနည်းနည်းချုပ်ထားမယ်ဒီဘေးနာ box မှာ general ဆိုတာကိုကျွန်တော်က worksheet ဆိုပြီးရွေးလိုက်မယ်နော်ဒီ general ဆိုတာကို worksheet ဆိုရွေးလိုက်မယ်ရွေးလိုက်ရင်သူ့ရဲ့ပေးထားချက်က selection chain လို့ပြောတာအဲ့ဒါကိုကျွန်တော်ကအဲ့ဒီပေးထားချက်မှာကျွန်တော်တို့က chain ဆိုတာကိုကျွန်တော်ရွေးလိုက်မယ်ပေါ့နော်ဆက်လက်လောက်ထားတာရင် chain တာမဟုတ်ဘူးအဲ့တော့အောက်က selection chain ဆိုတဲ့ဒီမှာနော် selection chain ဆိုတဲ့ဟာကိုကျွန်တော်ကဖြတ်ပလိုက်မယ်ပေါ့နော်ဖြတ်ပလိုက်မယ် backspace နဲ့ဖြစ်စေ delete နဲ့ဖြစ်စေပြီးရင်ကျွန်တော်တို့ကရေးမယ်ဆိုရင်ဒီစာကြောင်းနှစ်ကြောင်းကြားမှာကျွန်တော်ကကုတ်ကိုရေးရမယ်ပေါ့နော်ဒီစာကြောင်းနှစ်ကြောင်းကြားမှာဘလောက်ပဲခြားကျွန်တော်ကရေးလို့ရတယ်ကျွန်တော်ပထမဆုံးဘာကိုရေးမလဲဆိုတော့ if နော် if intersect intersect နော် intersect ဆိုတဲ့ဟာကိုခဏနေဒီဟာကြီးပြီးမှကျွန်တော်ရှင်းပြမယ်ပေါ့နော် if intersect target comma range ခုန C2 မျက်တောင်အဖွင့်ပိတ်လေးထည့်ရမယ်သူက C2 is to colon လို့လည်းပြောရပါတော့ C2 colon IC ပြီးတော့ C2 ပြီးတော့ I11 I11 is nothingဒီစာတိုင်းပေါ်နေတာကျွန်တော်ဒီမှာပေါ့နော် intersect ကိုဘောင်ခတ်ဖို့ကျွန်တော်မေ့နေလို့ပေါ့နော်အဲကြောင့်หนีညာပေါ့နော်အဲ့တော့ဒါကကျွန်တော် range ကိုပဲဘောင်ခတ်ရတယ်ပေါ့နော် intersect လေးကိုဒီမှာအပိတ်လေးကျွန်တော်ဘောင်ခတ်လိုက်မယ်ပြောချင်တာကဒီ range ထဲမှာပေါ့နော်ဒီ range ထဲမှာပေါ့နော်ဒီ range C2 နဲ့ I11 ထဲမှာဘာမှတွင်းတာမဟုတ်ဘူးဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကျွန်တော်တို့ကဒီ target.value ဒီ target ကျွန်တော်တို့တွင်းလိုက်တဲ့ဟာရဲ့တန်ဖိုးက equal to nothing ဖြစ်ပါပေါ့နော်ပြီးရင်ကျွန်တော်တို့က
and if ကိုရေးပြီးရင် if ကိုရေးပြီးအောက်မှာ and if ဆိုတာကျွန်တော်ကရေးရမယ်ပေါ့နော် okay ရပြီဆိုကျွန်တော်ကဟိုပါပေါ့နော် save လေးကိုကျွန်တော်နှိပ်လိုက်မယ်ပေါ့နော်နှိပ်လိုက်တဲ့အချိန်ကျရင်သူက macro ဖြစ်တဲ့အတွက်ကိုဒီအသစ်ဖြစ်တဲ့အတွက်ကိုကျွန်တော်တို့ကနေဟိုပါပေါ့နော်ဟို save ဖို့အတွက်နေရာတောင်းပြီဆိုကျွန်တော်ကဒီ macro enable ဆိုတာဒီအပေါ်ဆုံးကပေါ့နော် macro enable wallbook ဆိုတာလည်းကျွန်တော်တင်ရမယ်ပြီးနာမည်လေးကျွန်တော်ပေးချင်တာပေးပေါ့နော်ကျွန်တော် desktop တို့ကိုချိန်တဲ့နေရာမှာတင်ပါကျွန်တော်က desktop ကိုရွေးပြီးတင်လိုက်ပြီပေါ့နော်ဟုတ်ပြီကျွန်တော်တို့ကအခုကျွန်တော်စမ်းကြည့်မယ်ပေါ့နော်ကျွန်တော်ဒီမှာတွင်းလို့ရတယ်ဒီမှာတွင်းလို့ရဟုတ်ပြီကျွန်တော်ဒီမှာတစ်ချက်တွင်းကြည့်လိုက်မယ် okay ဒီမှာကျွန်တော်တွင်းလိုက်ရင်ပြတ်သွားပြီပေါ့နော်အဲ့တော့ intersect ဆိုတဲ့အဓိပ္ပာယ်ကိုကျွန်တော်တစ်ခါလေးရှင်းပြလိုက်မယ်ပေါ့နော် intersect ဆိုတာကျွန်တော်တို့က intersect ဆိုတဲ့ formula ကပဲမှာပေါ့နော် b နဲ့16နဲ့ပေါ့နော် column b နဲ့နော် row number 16နဲ့ဟိုကျွန်တော်တို့ကဒီလိုလေးဖြတ်လိုက်တယ်ဆိုရင်ဒီမှာသူတို့ရဲ့စုံမှတ်ကပါလေသူတို့ရဲ့စုံမှတ်ကဒီမှာပေါ့နော်ဒီမှာပေါ့နော်ဟိုပြောချင်တာကဗျာကျွန်တော်ဒီမှာကဏ္ဍန်းတွေတွင်ထားမယ်ပေါ့နော်ကျွန်တော် sorry ဒီမှာတွင်းလို့မရတော့ကျွန်တော်ကဒီမှာဗျာintersect ကိုကျွန်တော် intersect ရဲ့သဘောတရားကိုကျွန်တော်ဒီမှာနော်1 2 3 4 5 6intersect ရဲ့အဓိပ္ပာယ်ကဗျာကျွန်တော်တို့ကဒီမှာပေါ့နော်ဒီ e ရဲ့ဒီစစ်ရဲ့စုံမှတ်ဆိုရင်ဘာဖြစ်မလဲဒီစစ်ထဲမှာဆိုရင်4 5 6ဆိုတာရှိမယ်ပေါ့နော်စစ်ထဲမှာ4 5 6ဆိုတာရှိမယ် e ထဲမှာဆိုရင်1နဲ့4ရှိမယ်ဒါပေမဲ့သူတို့ချင်းရဲ့စုံမှတ်ထဲမှာရှိနေတဲ့ကိန်းဂဏန်းကပါလေ4အဲ့ဒါကို intersect လို့ခေါ်ရပါတော့သူကဖြတ်မှတ်ပေါ့နော် okay ကျွန်တော်တို့ကဒီ g ထဲမှာနဲ့5နဲ့ g နဲ့5နဲ့ဆိုရင်ကျွန်တော်တို့က3ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဒီမှာပေါ့နော် formula နဲ့ကျွန်တော်စမ်းကြည့်လို့ရတယ်ပေါ့နော်ဘယ်လိုလဲဆိုတော့ e is to e space ရှားလိုက်မယ်ကျွန်တော်တို့ကပြီးရင်5 is to 5 sorry 5 is to 5ဆိုရင်သူက1လို့ပြပြပေးလိုက်မယ်ပေါ့နော်ဒီမှာ1လို့ပြပြပေးလိုက်မယ်အဲ့မှာကျွန်တော်ကဒီ5 is to 5နေရာမှာကျွန်တော်တို့က6လို့ကျွန်တော်ကပြောင်းမယ်ပေါ့နော်6လို့ကျွန်တော်ကပြောင်းမယ်ပြီးရင် e နေရာမှာကျွန်တော်တို့က g လို့ပြောင်းမယ်ပေါ့နော် g လို့ပြောင်းလိုက်ရင်အခုန g လို့ပြောင်းလိုက်ရင်ကျွန်တော်တို့ကအဖြေပါထွက်မလဲကျွန်တော် g လို့ပြောင်းလိုက်ရင်6ထွက်မယ်ပေါ့နော်ဒီမှာနော်6အဲ့ဒါ intersect ရဲ့သဘောတရားပေါ့နော်ဒါပေမဲ့လည်း VBA code မှာကျတော့ကျွန်တော် VBA code မှာတစ်ခေါက်ပြန်ကြည့်မယ်ပေါ့နော်ဒီကောင်ကိုကျွန်တော်တို့ကကျွန်တော်ဒီမှာနည်းနည်းမြင်တော့အောင်လို့အောက်ရွှေ့ထားပေးမယ်နော်ဒီ code ကလေးကိုကျွန်တော်ကဒီမှာနော်ဒီကောင်တွေကကိုရိုက်စရာမလိုဘူးเนาะကျွန်တော်တို့ရွေးလိုက်တာ ਨੇ ဒီခေါင်းစဉ်ကတူလို့ပေါ်မယ်ဒီ answer ဆိုတာရယ်ဒီနှစ်ခုကတူလို့ပေါ်မယ်ပေါ့เนาะနော်ဒီအလေအားဟာလေးကိုပဲကျွန်တော်ကရိုက်ရတာပေါ့เนาะ if အကယ်၍ intersect ဒီ target ဆိုတာကျွန်တော်တို့ရိုက် target ဆိုတာရိုက်တွင်းလိုက်တဲ့ဟာမှန်တယ်မြောက် target ရိုက်တွင်းလိုက်တဲ့ဟာကဒီအတွင်းမှာ is negative မဟုတ်ဘူးဆိုရင်အဲ့ဒီသူ့ရဲ့ target dot value သူ့ရဲ့တန်ဖိုးကဘာမှမပြပါနဲ့ဆိုတော့ကျွန်တော်တို့ကြိုက်တဲ့လောက်ရိုက်တွင်းဘာမှမပြတာပဲဖြစ်သွားမယ်ပေါ့နော်ဒါလို့သူ့ရဲ့တန်ဖိုးကိုကျွန်တော်တို့ရိုက်တွင်းလိုက်ရင်ကြိုက်တာရိုက်သူက30ဖြစ်ပါဆိုရင်ကျွန်တော်က30ဖြစ်မယ်ပေါ့နော်ဥပမာကျွန်တော်ပြမယ်ကျွန်တော်တွင်းလိုက်တာဒီမှာကျွန်တော်တွင်းလိုက်တာဒီမှာနော်ကျွန်တော်တွင်းလိုက်တာဒီလိုတွေတွင်းလိုက်တာဒါပေမဲ့သူက30ပဲဖြစ်သွားကျွန်တော်တွင်းလိုက်တာဒီမှာ30ပဲဖြစ်သွားကျွန်တော်ကြိုက်တဲ့လောက်တွင်းကျွန်တော်ခု10ရာ1000 5000တွင်းဒီလိုဖြစ်သွားတယ်ဒါတွေကျတော့လက်တွေ့မှာလည်းတစ်ချိန်ချိန်ညရင်လည်းလိုရင်လိုလာမယ်နောက်တစ်မျိုးကတော့ကျွန်တော်တို့ကကိုဒါကိုလှုပ်တတ်ပါတယ်ဆိုတာမျိုးကိုကိုရဲ့ပညာကိုပြလို့ရတဲ့နည်းလေးဖြစ်ပါတယ်အားလုံးပဲဟာပေါ့နော်အဆင်ပြေပျော်ရွှင်ကြပါစေဒီနည်းလမ်းလေးပေါ့နော်တကယ်လို့မရှင်းရင်ကျွန်တော်ကိုမေးလို့ရပါတယ်ကျွန်တော်ရဲ့ဖုန်းနံပါတ်ကျွန်တော်အပြင်မှာရိုက်လို့မရဘူးဒီထဲမှာပဲကျွန်တော်ရိုက်လို့ရမယ်ပေါ့နော်ခဏလေးကျွန်တော်ရဲ့ဖုန်းနံပါတ်399448333935ကိုဆက်တွေ့မေးမြန်းလာပါတယ်။39တလုံးပြောင်းနေတယ်။အဲဒါဆိုကျွန်တော်ကဒီမှာ test function လေးကိုရွေးလိုက်မယ်လေ။ပြီးတော့မှကျွန်တော်က39နော်ကျွန်တော်ဖုန်းနံပါတ်399448333935ကိုလည်းဆက်ပြီးတော့ဒီလိုတိုင်းလည်းမေးမြန်းလို့ရပါတယ်။နောက်ပိုင်းကျကျွန်တော်သင်တန်းလည်းဖွင့်ဖို့ရှိရပါတော့။အဲကြရင်လည်းကျွန်တော် basis ရယ် advanced ရယ်ပေါ့နော်။VBA ကတော့ကျွန်တော်ကိုယ်တိုင်တအားကြီးသူများမိတ်ဆက်တဲ့အဆင့်လောက်ပဲကျွန်တော်ရအောင်ပဲပေါ့နော်အခုလိုသုံးတာလေးပေါ့နော်အလုံးစုံတော့ကျွန်တော် VBA မကျွမ်းနေဘူးဒါပေမဲ့ basis နဲ့ advanced excel ကိုတော့ကျွန်တော်ကပြန်ပြီးတော့ကျွန်တော်သင်တန်းဖွင့်ဖို့အစီအစဉ်ရှိရပေါ့နော်အဲကြောင့်လည်းကျွန်တော်ဆက်တွေ့လို့ရပါတယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ